အဲ့ရထပနေပြီးမိုင်းရယ်မိုင်းရယ်နဲ့တန်ရန်ကိုရေခါကြီးပို့ဖို့အဲ့ဒီရေခါရင်နိုင်ထွက်သွားပြီပေါ့နော်ကဲထုံးစံတိုင်းမဆရာကြီးမင်္ဂလာပါမင်္ဂလာပါညီလေးဟုတ်ကဲ့အဲပထမအဆုံးတော့ကျွန်တော်တို့လက်ရှိအခြေအနေပေါ့နော်လက်ရှိအခြေအနေဆိုတဲ့နေရာမှာဒါတရားကြီးသမရလည်းဖြစ်ကာကွယ်ရေးဦးစီးချုပ်လည်းဖြစ်ဝန်ကြီးချုပ်လည်းဖြစ်တဲ့ဒါဦးမင်းအောင်လိုင်ရဲ့မိန်ကွန်းကနေစာမယ်နဲ့တူပါရဲ့ပေါ့နော်ဟုတ်ပါတယ်အဲ့တော့မင်းအောင်လိုင်မိန်ကွန်းကနေစာမယ်ပေါ့မင်းအောင်လိုင်မိန်ကွန်းမှာဆိုရင် तू ကतू ပြောသွားတဲ့မိန်ကွန်းမတိုင်ရင် तू ထွက်လာတဲ့ပုံစံကြည့်ရတော်တော်လေးလည်းပိန်သွားရနော်တော်တော်ဖိအားတော်တော်များနေတယ်တူပါအဲ့မဲ့အဲ့တော့အဲ့ဒီမိန်ကွန်းနဲ့မှာဆိုရင်ကျွန်တော်ကောက်နှုတ်ချက်ကလေးပေါ့နော်ပထမဆုံးတစ်ခုကကြတော့ तू ကဒီလက်ရှိတော်လိုင်းအဖွဲ့တွေရဲ့လှုပ်ရှားမှုတွေသူတို့သိနေတယ်ဆိုတဲ့ပုံစံမျိုး तू ပြောပြရပေါ့နော်အဲ့ဒီမှာဆိုရင်ဒါ MNDA ပေါ့နော်ဒါရှမ်းမြောက်ကအခြေအနေတွေသူတို့ပြောတယ်ရှမ်းမြောက်မှာဒါ MNDA ရလာတိုက်တယ်ပေါ့ဗျာလာတိုက်ပြီးတဲ့အခြေအနေမှာဒါပြည်ပကဒါကြီးစားပညာရှင်တွေကအကူအညီပေးနေတယ်ဆိုပြီးတော့နံပါတ်၁ချက်သူကဆွဆွဲထားတယ်နောက်တစ်ခွက်ဒါသူကအိန္ဒိယနိုင်ငံတရုတ်ထိုင်းတို့ရဲ့ဒါလက်နက်ကြောင့်သူတက်ကအထိနာတယ်ဆိုပြီးတော့လည်းပြောထားတယ်နောက်တဲ့နံပါတ်၃ချက်ကကြတော့သူကဘာပါလဲဆိုတော့ဒါစစ်တောင်းမြေဝံတကြောမှာဒါ KNU ပေါ့ဗျာ KNU ကဒါတပ်မဟာ135ကစုဖွဲ့ပြီးတော့ထိုးစစ်ဆင်မှုပြင်နေတယ်ဆိုပြီးသူညှိတွားတဲ့ဗီဒီယိုဖိုင်လေးပေါ့နော်ဆိုတော့အဲ့အနေနဲ့ပတ်သက်ပြီးတော့စစ်ကောင်စီအနေနဲ့ကဟိုဘလောက်ထိကြာရှုံးနေတယ်ဆိုတာကိုကျွန်တော်မြင်သာစေတာပေါ့နော်ဆရာအဲ့တော့သူဝိုင်းပြီးတော့အနိုင်ကျင့်နေဆိုရဲဟာပါအေးဝိုင်းပါအေးပါအဲ့တော့အရင်ဆုံးကဆိုပါလေသူတို့မလုပ်ရဲတာမရှိပါဘူးလို့သူကိုယ်တိုင်ကြွေးကြော်ခဲ့တာပေါ့နော်ဟုတ်တယ်ဒါပေမဲ့အခုလက်ရှိမနိုင်ဝင်ထမ်းလိုက်ရတဲ့အချိန်ဒီမှာတော့မနိုင်ဝင်ထမ်းတာမဟုတ်ပါဘူးဒါသူဇက်သူဟိုကခဲ့ရပါဘောเนาะသူနိုင်မယ်ထင်ပြီးကခဲ့ရပါဘာမဲ့ဟိုအချိန်ကြီးကသူထင်တယ်လို့ဖြစ်မလာဘူးဘောเนาะအဲ့တော့တောင်ပြောမြောက်ပြောဒါတွေပဲပြောနိုင်တော့တာဘောเนาะအခုလက်ရှိကလည်းနောက်တစ်ခုကကြတော့ဆရာသူ့ရှိမှဆိုလို့ရှင်ဒါခင်ကြီးဘောเนาะခင်ကြီးကရုရှားကိုသွားပြီးတော့အကူအညီတောင်းတဲ့ကိစ္စလေးလည်းရှိသေးတယ်အာနာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာကျတော့ခုနကရုရှားနေမှာကိုတို့စစ်လက်နက်ပစ္စည်းပေါ့ဝယ်ယူထားတာဆိုတော့ကိုတို့အဲစူတာတိလေမျိုးစားဘောเนาะစူတာတိလေမျိုးစားတော့အဲလေနံပါတ်ကတော့190 1နေပြီးတော့1907ထိကို90အထိလောက်ပဲမြင်ဘူးတယ်ဗောနော်ဟုတ်စူတာတီးရှိမယ်နောက်ပြီးတော့အဲကိုရောနောက်ပြီးတော့ K28 ဗော K28 ရေဟုတ်ဟုတ်ဂျဟန်ရေရှိမယ်ဒါရုရှားရှိရနေပြီအာနာတိတ်မှုဖြစ်စင်နောက်ပိုင်းမှာဝယ်ထားတဲ့ဆက်လက်နပစ္စည်းဗောမြင်ပါတော့အခုနောက်ပိုင်းမှာသူတို့ထပ်ပြီးတော့ကိုသတင်းထက်ကြားထားတာတော့အဲ MI35 ရဟန်ရေဝယ်ဖို့ဗောနော်ပြီးခဲ့တဲ့အဲဟိုလာအတွင်းထဲမှာပဲခုနဟိုဝယ်မဲ့ခုနအီဟိုလိုပါတော့ဗောသူဒီကိုတို့ဒီဘန်ကောက်ကိုရှောင်းနေတယ်လို့ဘန်ကောက်ကိုရောင်းလိုက်နေတယ်ဗောဟုတ်အမိုင် 35 ရဟန်တက်ခိုက်ရဟန်ရင်ထပ်ဝယ်ဖို့နှစ်စီထပ်ဝယ်ဖို့အစီအစဉ်လည်းရှိတယ်ဗောနော်ဟုတ်ဒီရုရှားအပြင်ခုနတရုတ်ဗောဒီအာနာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာတရုတ်ကလည်းကိုတို့ FTC 2000G ဗော FTC 2000G ရှောက်စီးရနေပြီးတော့နံပါတ်4တဲ့စကန်ဌာနချုပ်ကိုရောက်တယ်ကြောက်တဲ့ချိန်မှာပဲတစည်းရကိုလိုရှမ်းမြောက်ကပြစ်ချလိုက်တဲ့အခါကျတော့ FTC ဘာစီပဲကျန်တာပေါ့အဲ့ဒီနောက်မှာမှကိုသက်တဲ့ကြတာတော့ FTC 2000G ရနောက်ထပ်10စီးထပ်မှားထားရဲ့လို့လဲကြားရပေါ့နော်အခုလောက်ဆိုလဲရောင်းနေလောက်ပဲနေထားပေါ့ဘာပဲဖြစ်ဖြစ်ခုနလိုဒီလေးရင်စစ်လက်နက်ပစ္စည်းဝယ်တယ်ဆိုရင်ဒီစစ်တပ်ကဟိုပတ်စံလက်ငင်းမချိန်နိုင်ဘူးပေါ့နော်မချိန်နိုင်တရုတ်တို့ဘာလို့ဆိုလဲခုနကစစ်လက်နက်ပစ္စည်းအကျွေးယူပြီးတော့မြန်မာနိုင်ငံမှာခုတည်းထွက်တဲ့တင်ရန်စာတပေါ့ဥမာတဘာဝတန်းငွေတို့ဘာလို့ဆိုရင်တဘာဝတန်းငွေနဲ့ပဲခုနကလို့ဟိုလောက်ခွင့်ပေးပြီးတော့လက်မှတ်ထိုးပြီးတော့ဒီလိုပဲခုနကဝင်ရှည်တဲ့စနစ်တွေလည်းလောက်တာပေါ့ဒီအာဏာသိမ်းမှုဖြစ်စေနောက်ပိုင်းမှာဆိုရင်ခုနကရုရှားနဲ့ယူကရိန်းနဲ့စစ်ဖြစ်နေတဲ့အချိန်မှာခုနကပူတင်ကလည်းသူ့ဘာကိုဒီတိုင်ပတ်တိုင်ပတ်နေတဲ့အချိန်မှာညီလေးရတယ်ဒီဟိုပါပေါ့မင်းအောင်လိုက်စစ်ကောင်စီကိုအကျွေးပြန်တောင်းလာတယ်။ဒါတွေကြုံခဲ့ဘူးတယ်။ရုရှားအကျွေးပြန်တောင်းလို့ပြန်ပေးခဲ့ရတယ်။ဒါမျိုးတွေရှိပေါ့။ပေးချင်းပေးခုနရုရှားဆိုတဲ့နိုင်ငံကလည်းသူ့ဟာနဲ့သူ့ဘာမှလေရင်ညီလေးကလည်းခုနရုရှားနိုင်ငံခုနနောက်ဆုံးပေါ့လေရင်တွေကခုနယူကရိန်းမှာငှက်ကလေးတွေပြစ်ချတယ်လို့မျိုးပြစ်ချခံရတာ။အစီပေါင်း300နဲ့အထက်မှာဒါအ ਨੇ ဆုံးပေါ့နော်။အဲ့လိုအဲ့ဒါမျိုးမှားတော့မှခုနခင်ကြီးကတွားပြီးတော့အကူညီတောင်းအကူညီတောင်းတာမျိုးတွေပေါ့။ဒါဟုတ်နောက်တစ်ခုကပြောချင်တာခုနညီလေးရှေ့ကပြောခဲ့တယ်လို့ပဲဟိုကိုတို့ပြည်သူတွေကြောက်တော့ခုနလိုအဲနိုင်ငံတကာရဲ့ကြောထောက်နောက်ခံပေါ့နော်မီဒီယာပဲဖြစ်ဖြစ်အဲကိုတို့တော်လိုင်းရေးတမားတွေပဲဖြစ်ဖြစ်ပေါ့နော်ပြည်ပတွေရဲ့ဟိုထောက်ပံ့မှုကိုယူပြီးတော့ဟိုသူတို့ခုနစစ်ကောင်စီကိုပြန်တိုက်နေတယ်ဆိုတော့သူတို့အဲအားကြောင့်
ချိန်မှလည်းပြောခဲ့တယ်သူတို့အတန်လွင့်ဌာနတွေရောမြောက်ရီရုပ်တန်တို့ဘာတို့ကနေရောပြိပအားကိုပစိယိုးဒီကပြိပအားကိုပစိယိုးနေပေါ့နော်အခုကသူကတော့ခင်ရတော့လက်ရှိသူကပေါ်တင်ဟိုပြိပအားကိုပစိယိုးသူလှုပ်လိုက်တာပေါ့အာဟုတ်တယ်ဆရာအဲအဲ့ဒီမှာကျွန်တော်သွားတွေ့တဲ့အချက်ကလေးတစ်ခုရှိတယ်အဲကျွန်တော်တို့ဒီမြန်မာစစ်တပ်ဆိုတာကဟိုးလွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကတရုတ်ကိုအမိခိုးတဟဲပြုတ်ခဲ့ရပါဘောနော်အဲဒီကစစ်လက်နက်ပစ္စည်းနဲ့ပတ်သက်လာရင်ဘာလို့ဆိုတရုတ်ကအချိုးချောင်နဲ့ရတာဟုတ်တယ်ဟုတ်တယ်ဒီကကြတော့လေရန်သူကလုတ်ပိုင်ခွင့်ပေးတာသူကလုတ်ပိုင်ခွင့်နဲ့လက်နက်နဲ့လဲတာဘောနော်ဟိုလိုမျိုးငွေသားတိတက်မပေးရတာပေးရတာမဟုတ်တဲ့အတွက်သူတို့ကနည်းနည်းတိတ်မြင်မှုတိတ်မအခွင့်လန်းတိတ်မဟိုမှာဖြစ်ဘူးဘောနော်အဲ့ဒီမှာဘာသွားတွေ့ရလဲဆိုတော့အခုလောလောဆယ်ကဆရာရှိမပြောသွားဆိုတရုတ်ကလည်းလင်းရင်ဝယ်တယ်ရုရှားကလည်းဒါစစ်ရေးကူညီတောင်းတယ်ရဟရင်လင်းရဟရင်နေလဲရောက်ပြီပေါ့နော်မှန်တယ်မှန်အဲ့တော့အဲ့ဒီမှာဘာသွားတွေ့ရလဲဆိုတော့ဒီစစ်ကောင်စီကတရုတ်ထက်ရုရှားကိုပူပြီးရိမ့်တယ်ဟုတ်တယ်အဲ့တခုသွားတွေ့ရဘာကြောင့်လဲဆိုတော့နံပါတ်1အချက်ကကြတော့ကျွန်တော်တို့စစ်လက်နက်ပစ္စည်းပေါ့နော်အခုဒီရှမ်းမြောက်မှာတိုက်နေတဲ့တိုက်ပွဲပေါ့နော်အဲ့ဒီမှာဆိုရင်ဒီစကတုံးတဲ့ UAV ပေါ့နော် UAV ဆိုလို့ရှိရင်သူကတရုတ်ကဝယ်ထားတာ CH3 ပေါ့နော်ဟုတ်တယ်ဒါပေမဲ့သူကဘာလဲဆိုတော့ရှမ်းမြောက်ကတုံးနေတဲ့တော်လိုင်းအင်အားစုတွေ MNDA စတဲ့တော်လိုင်းအင်အားစုတွေတုံးနေတဲ့ဥစ္စာတွေကလည်းတရုတ်ထုတ်တွေများတယ်ဟုတ်တယ်အဲကျွန်တော်အဲ့လိုသိထားတယ်အဲ့တော့တရုတ်ထုတ်ချင်းရှင်တဲ့အချိန်တွေမှာဘယ်လိုမျိုးဖြစ်လဲဆိုတော့ကျွန်တော်တို့ကဟို iPhone 15တုံးတဲ့လူနဲ့ iPhone 7တုံးတဲ့လူနဲ့အဲ့လိုကွာသလိုကွာတာဟုတ်တယ်။ကြွားလဲဆိုတာကျွန်တော်တို့ဒီတက်မှထောင်းတာဝန်ထမ်းဆောင်တဲ့အရှင်ဒီမှာလဲအဲတုံးခဲ့ရတဲ့ဒါတက်ဆင်ပေးရတဲ့လက်နက်တွေပါလဲ 23.2mm အဂန်တို့နောက်တစ်ခုကကြတော့ဒါ 57 rocket တို့ပေါ့ဒါဒါတွေဆိုလို့ရှိရင်ဒါတရုတ်ထုတ်တွေပဲ။နောက်ဘုံသွားကြည့်မလား။ဘုံဆိုလို့ရှိရင်လဲဒါ DI ထုတ်တွေတုံးတယ်နောက်တစ်ခုကဒါတရုတ်ထုတ်တွေအများဆုံးတုံးတယ်။ Russia ထုတ်ဆိုတာလုံးဝသူကနောက်ဆုံးအချိန်ဒီမှာတုံးမယ်ဆိုတဲ့ပုံစံမျိုးတွေအထိကိုဟိုရီမန့်ထားရတဲ့အထိကိုကောင်းတယ်ပေါ့နော်။ဟိုဟိုအရေးသွေးပြေသွားတယ်ဒါတွေဆိုလို့ရှိရင်လဲဒါကျွန်တော်တက်မရှိတော့ဆိုရင် 122mm rocket တို့ဒီလိုဟာတွေရှိရအဲ့တော့ဆိုတော့အရေးသွေးပိုင်းမှာသူ့ရဲ့လက်နက်အရေးသွေးပိုင်းမှာကျဆင်းတဲ့အတွက်တရုတ်ကသူတိတ်အယုံကြည်မရှိတော့ဘူးပြီးတော့နောက်ပြီးတော့သူကတရုတ်ကနေဝယ်ယူထားတဲ့ဥမာဒါဂျမ်မာတို့ပြီးရင်ဒါ drone gun တို့နောက်ပြီးလို့ရှိရင်ဒါ mine ရှင်းတဲ့ဥစ္စာတွေကိုဒါတွေဆိုလို့ရှိရင်လဲတော်လိုင်းရဆိုရင်ဖြတ်နိုင်တယ်ကြော်နိုင်တယ်ပေါ့နော်ဟုတ်ပါပေါ့ဟိုဒါဟိုဒီလေးကိုပြောလိုက်ပါခုနဂျမ်မာပေါ့ခုန2022အဲခုနှစ်လပိုင်းလောက်ကမှစပြီးတော့ဟိုဘာပေါ့စကဆလေးတက်မှစပြီးဂျမ်မာတွေစတက်ဆင်တာပေါ့စတက်ဆင်ကလေးကမှအဒီဂျမ်မာရဲ့အားနှစ်ချက်အတာချက် information တွေကိုကိုကရပြီးသားဟုတ်လားရပြီးတဲ့အတွက်ကြောင့်ကိုတော်လိုင်းဟိုဟွာတွေကိုဖြန့်လိုက်တာပေါ့နော်ဖြန့်လိုက်ပြီးရခံမှာအချိန်ပါပဲဒီဂျမ်မာရဲ့အားနှစ်ချက်ကိုကိုတော်လိုင်းရဲဘော်တွေကတိပြီးသားအတိတယ်အခုလဲအခုစိုးထွက်လာပါလဲသူဟိုဟွာပြန်ပြီးတော့စစ်တဲ့အချိန်မှာဒီသူတို့ဝယ်ထားတဲ့တက်ထားတဲ့ဂျမ်မာတွေကကိုတို့တော်လိုင်းရဲဘော်တွေကနေပြီးတော့ဖြတ်ကျော်နိုင်တဲ့အနေထားပေါ့နော်ဖြတ်ကျော်နိုင်လို့လဲခုနလိုနေပြီးတော့လို့အေးလာလို့ဟာမျိုးကိုတို့ဒီ drone တွေနဲ့ဝင်ရောက်ပြီးတော့ထိုက်နိုင်ပေါ့နော်ဟုတ်တယ်ဟုတ်တယ်ဘယ်လိုပဲဖြစ်ဖြစ်ခုနလို information ပေါ့ဒီတရုတ်ပစ္စည်းတွေအားနဲ့ကြအားသာကြဒီကိုကိုတို့ဟိုတော်လိုင်းရဲဘော်တွေကတည်ပြီးသားခုနသူချိန်မှာမြောက်လိုက်ကြီးလေးပြောတဲ့မိကွန်ထဲမှာလဲဟိုကဖြစ်တယ်နည်းပညာမြင့်ဟုတ်တယ်ဟုတ်တယ်ငါတာဟုတ်တယ်ဟုတ်တယ်အခုမှဘာမှငါတာမဟုတ်ဘူးကိုတော်လိုင်းရေးထဲမှာမှတကယ် engineer တွေလေထဲမှာရှိတဲ့ခုနဟိုဟာဟို DSTA တို့ဘာတို့ engineer တွေတောင်တာတဲ့တာတယ်ကိုတော်တော်လိုင်းရေးဘော်တွေထဲမှာရှိပြီးသား engineer တွေပါတယ်ဆရာဝန်တွေပါပြီးသားပညာတတ်တွေပါပြီးသားဘာမှကြေးစားဟိုလိုက်ငားစရာတော့မလိုဘူးပေါ့နော်အဲ့ဒါလည်းပြောချင်တာဟာဟုတ်တယ်ဆရာအဲ့တော့ဟိုဆရာလည်းပြောပါတယ်ကျွန်တော်လည်းပြောသွားတယ်အဲ့ဒီမှာဘာအချက်ကိုဘယ်လိုအချက်ကိုသွားတွေ့ရလဲဆိုတော့တရုတ်ရဲ့လက်နက်တွေကိုစကားစကားတုံးတော့တုံးတယ်မတုံးဘူးတုံးတယ်ယုံကြည်မရှိတာယုံကြည်သိမ့်မရှိတော့အဲအကြောင်းမလို့ဒါရုရှားကိုအကူအညီပေးတာအကူအညီတောင်းတာလည်းဖြစ်နိုင်တယ်ဗောနော်သူကစစ်ရေးအကူအညီဆိုတာကတခုတည်းတော့မဟုတ်ဘူးဒါတိုင်ဘလို့ defend လုပ်မလဲဒါလေးလည်းအများကြီးပါတာဗောနော်နီလန်းနေလည်းပါတယ်အဲ့ဒါနံပါတ်1ချက်ဗောနော်နောက်နံပါတ်2ချက်ကကြတော့သူကအဲဘလို့လဲဆိုတော့အဲသူကစီးပွားရေးအရာဗောနော်အခုဆိုရင်ဒါဒဝေရင်နဲ့စိတ်ကန်းဆိုလို့ချင်းတရုတ်နဲ့မဟုတ်ပဲねရုရှားနဲ့သူကဒါစာချုပ်ရှုပ်လိုက်တယ်ဗောနော်စာချုပ်ဟိုပူပေါင်းလှုပ်ဆောင်မှုအတွက်ပြင်ဆင်နေတယ်ပေါ့နော်။နောက်ကျွန်တော်ရှေ့မှလည်းပြောပြတယ်သူတို့ဒါလုံခြုံရေးအခိုင်အမာချထားတယ်ပေါ့နော်။သူတို့ဒါအောင်စရာစစ်ကြောင်ကထွက်လာတဲ့အခွဲတွေပေါ့။အဲ့တော့ပြန်ကြည့်ရင်သူတို့ရုရှားဘက်ကိုတော်တော်လေးရိမ့်တယ်။ရုရှားဘက်ကိုတော်တော်လေးရိမ့်တယ်။ရုရှားကြတော့လေသူကဟိုပြောမယ်ဆိုအာနာရှင်နိုင်ငံချင်းမို့လို့ဒါမကောင်းတဲ့လို့လိုက်ပေါင်းနေရတဲ့ဆိုတဲ့အနေထားလေးပြီးတော့ရသလောက်လေးယူမယ်မင်းအောင်လိုင်းကြီးကအဲ့လိုအနေထားပေါ့နော်။အဲ့တော့ပြပအားကိုပစိန်ယိုမင်းအောင်လိုင်းတို့အခွဲကတော့သူတို့မနိုင်တာနဲ့ပဲဒါဒီလိုမျိုးတွေအဲပြပောက်အကူညီတောင်းတာတို့နောက်တစ်ခုကကြတော့အဲသူတို့ရဲ့ဒီချုံနှိမ်လာတဲ့အနေထားတွေကိုဝန်ခံသွားရရောက်တယ်ပေါ့နော်အဲ့ဒီအနေထားလေးကိုမြင်ရတယ်နောက်ဆက်တဲ့အခုဘာလုပ်နေလဲဆိုတော့ဆရာ
အဲသူတို့အမျိုးသားရေးအစိုးရောက်တယ်မဘာသာတွေအဲနောက်ပြီးလို့ရှိရင်ဒါသူတို့အေးပေါ့တက်ထောက်ခံတဲ့သူတွေကဟိုပါပေါ့ဘာလုပ်လဲဆိုတော့တက်ထောက်ခံပွဲလုပ်တယ်အဲနောက်ပြီးလို့ရှိရင်ဒါ MNDA အပါဝင်တော်လိုင်းအင်အားစုတွေလက်ရှိရှမ်းမြောက်ကတိုက်ပွဲချုံချတဲ့ပွဲတွေပေါ့နော်အဲ့ဒါတွေလုပ်နေတယ်အဲ့တော့အဲ့ဒီမှာဆိုလို့ရှိရင်ဒါဇော်ဘုံဟင်းတို့နောင်တော်လေးတို့ဒီလူတွေကဟောပြောကြတယ်ပေါ့နော်အဲ့တော့ဒီကောင်တွေကလက်ရှိဟိုကျွန်တော်တို့အမြင်ဆိုလို့ရှိရင်သွားတိုက်ပါလားဒီဆန္ဒပြတဲ့အဖွဲ့ကြီးချမ်းမြောက်ပို့လိုက်ပါလားဟုတ်တယ်ဟုတ်တယ်မလားဘာလို့ဆန္ဒလာပြနေသေးတယ်ဟုတ်တယ်မလားကျွန်တော်တော်လိုင်းအရာစုတွေဆန္ဒပြတော့ဒီကောင်လေးပြောထားတာလေဝင်တိုက်ပါလားဘာညာဘာဒီကောင်လေးဆန္ဒပြတော့တိုက်ပါလားဒီကောင်လေးဒီလိုမျိုးကြောက်သွေးမရှိဘူးနော်အဲ့တော့ဒီကောင်လေးဘာရည်ရွယ်ချက်နဲ့ဒီလိုမျိုးတွေဆန္ဒပြဖွဲ့တွေလုပ်နေလို့ဆရာမြင်လဲဟိုဒီကြီးကချက်ကတော့ခုနကလို့စစ်တပ်ကတော့သူတို့ဟိုဒီဟိုပါဘောအနေနဲ့ရဲ့ရဲ့မှကြီးလေးဆစ်ရှုံးနေတာဆစ်ရှုံးနေတယ်ဖြစ်တဲ့ခါအတွက်ကြောင့်သူတို့ရဲ့ဘောမတွေကိုပြန်ပြီးတော့ခုနကလို့ဟိုသူတို့ရှုံးလိုက်တဲ့ဟာကိုဟိုပြန်ပြီးတော့ဟိုဖြစ်အောင်လို့အချက်ပြေပေါ့ကွာဆန္ဒပြခိုင်းတာဆန္ဒပြတာမျိုးတွေမဖြစ်တင်ပါဘူးကွာညာအဲ့ရနောက်ွယ်မှာသူရည်ရွယ်ချက်ရှိတယ်ကြီးလေးဘာကြောင့်ရည်ရွယ်ချက်ရှိလဲဆိုတော့ဒီကောင်လေးကတခုခုရုံမာတော့မယ်ဆိုရင်ရှိမှာခုနကလို့ तू ထောက်ခံအမျိုးသားကြီးဘာသာကြီးအစွန်ရောက်ပဲဖြစ်ဖြစ်ပေါ့နော်ခုနကလို့နောက်တစ်ခုကအဲကိုတော့ဒီစစ်တဲ့ဟိုကြောထောက်နောက်ခံလုတ်ပြီးမဲ့ဟိုဘောမာပေါ့နော်သူတို့ဆန္ဒပြခိုင်းတယ်ဆန္ဒပြပြီးမှသူတို့ကဆန္ဒပြခိုင်းတယ်ဆိုတော့သူတို့ကမဟုတ်တာလုတ်တော့မှာမဟုတ်တာလောက်တော့မှဆိုတော့ဥမာပေါ့နော်ဟိုဒါကတော့ဟိုကိုဟိုဟာဖြစ်ထားတာပေါ့ကိုကိုအနေနဲ့ကိုခံမှန်းကြည့်တာပေါ့နောက်တစ်ချိန်မှာခုသူတို့အဲ့လိုဆန္ဒပြမှုတွေရဲ့နောက်ပိုင်းမှာခုနလိုလေတက်ကနေပြီးတော့ခုနပြည်သူလူထုကိုခုနဘုံကျဲတိုက်ခိုက်တဲ့နေရာမှာရုံရိုးတာမန်ဘုံမဟုတ်ပဲနဲ့ခုနလိုမီးလောင်ဘုံလည်းဖြစ်ဖြစ်မယ်အဲဒါမှမဟုတ်လည်း acid ပေါ့ acid နဲ့ပတ်သက်တဲ့ဓာတုလက်နဲ့ဘုံတွေကျဲလာနိုင်တယ်လို့ကိုကတော့ကြိုတင်ခံမှန်းတာပေါ့အဲ့ဒီမှာမှာကိုတို့ပြည်သူလူတွေကပြည်သူလူတို့ကဘာစောင့်ကြည့်ရမလဲဆိုတော့ဒီလေတက်နဲ့ပတ်သက်တဲ့လေစိတ်မှာပဲဖြစ်ဖြစ်လေတက်နဲ့ပတ်သက်တဲ့အတိုင်းအဝိုင်းနေမှတမန်ကိုရရှိမပြတ်စောင့်ကြည့်ရမယ်နောက်တစ်ခုကသူလာမယ်ဆိုရင်ခုနလိုရုရှားတို့ဘာတို့ကတော့အဲခုနအများဆုံးလာနိုင်ရေကတော့ခုနလိုလေနဲ့လာရင်လာမယ်လေနဲ့မလာရင်ရေလန်းချောင်းပေါ့အတိလဝါလိုစိတ်ကမ်းမျိုးဥပမာခုနလိုတဝဲရေနဲ့စိတ်ကမ်းလိုမျိုးတမောစိုက်ကြမယ်ဆိုရင်လည်းပဲနိုင်ငံတမောလေဟုတ်တယ်တခုခုထူးခြားမှုဖြစ်တယ်ဆိုတာ ਨੇ ဒါဒီ information တွေကကိုတို့တော်လည်းတော်လည်းရဲဘော်တွေကိုအချိန်နဲ့တပြေးညီပေးဖို့တင်တယ်လို့ကိုကကိုအနေနဲ့မြင်တာပေါ့နော်အာဟုတ်ကဲ့ဆရာအခုကတော့ဒါနိုင်ငံတကာကိုသူတို့ပြောသလိုပေါ့နော်နိုင်ငံတကာအခုညီတောင်းတဲ့နေထားမှာပေါ့နော်ဒါစစ်ကောင်စီကိုလက်ရှိအချိန်ထိဒါစစ်လက်နက်ပစ္စည်းတွေကူညီပေးနေတာကျွန်တော်တို့တတွင်းမှာလည်းကိုယ်တိုင်ကြုံခဲ့ရတာရုရှားတရုတ်အိန္ဒိယဖြစ်ပါတယ်ပေါ့နော်ဒါကကိုယ်တိုင်ကြုံတွေ့ခဲ့ရတာအဲ့ဒီတခြားတစ်ဖက်မှာဒါစစ်ကောင်စီအနေနဲ့မနေ့ကဒါမင်းအောင်လှိုင်မင်းကုန်းပြောရတဲ့မှာတော်လိုင်းအင်အားစုတွေကိုဟိုကဒီကထောက်ပံ့ပေးတယ်ဆိုပြီးဆွဆွဲတာတွေအနေထားမှာသူတို့ကိုယ်တိုင်ကတော့ဒီလိုအနေထားမျိုးရှိတယ်ဆိုတော့ပြောခြင်းတယ်အဲနောက်ဆုံးအနေနဲ့ကလက်ရှိစကားဆရဲ့လှုပ်ရှားမှုတွေကိုကျွန်တော်အမြဲမြဲစောင့်ကြည့်တင်တယ်ပေါ့နော်အဲနောက်တစ်ခုကဒီနေ့ကဒါဩဂတ်စ်လ6ရက်နေ့ပေါ့နော်ဩဂတ်စ်လ6ရက်နေ့မနေ့6နာရီအစောပိုင်းမှာသူကဒီကျွန်တော်မိတ်လာမှာဟိုရှိရယ်ကားရှိပါလဲဟိုထောက်ဖို့ရထားပါအဲ့ရထပါကနေပြီးမိုင်းရယ်နဲ့တန်ရန်ကိုရိတ်ခါကြီးပို့ဖို့အဲ့ဒီရိတ်ခါရင်တိုင်းထွက်သွားပြီပေါ့နော်အဲ့ဒါကြီးရောမိုင်းရယ်ကိုရောက်ရောက်ပါမလားမသိဘူးပေါ့နော်အဲ့ဒီနေ့တက်တွင်းကသတင်းကြရတာသူကခုနကလောညီလေးချင်းမိုင်းရန်တို့နောက်တစ်ခုကတန်ရန်တို့ပဲသွားမယ်ဆိုရင်တော့ကိုရောက်ခုတဲ့လမ်းကြောင်းဆိုရင်တော့ခုနကလောမိထီလာနေပြီးတော့ကိုတို့တာစီပေါ့နော်မိထီလာတာစီမှာအဲ့ကိုတို့နမ်ဆန်နေမှာခုနကလောကိုလိုခိုလန်ပေါ့ခိုလန်နေမှာခုနကလောကိုလန်းနေမှာမှညီလေးမိုင်းရှုဘက်သွားတဲ့လမ်းရှိတယ်ခုနလားရှုဘက်သွားတဲ့လမ်းရှိရေပေါ့အဲ့နှစ်လမ်းပဲဒီလမ်းပဲသွားမှာဘလို့ပဲသွားကိုတို့တော်လိုင်းရဲဘော်တွေရရှိမှလဲခုနတန်ရဲမှာတော့ဘာလို့ကြားပြတ်တိုက်ခိုက်ပြီးသားပေါ့နော်တကယ်တမ်းကိုကလေတက်နဲ့ပတ်သက်လို့ဆိုရင်ပြန်စောင့်ကြည့်ရမှာအထက်ပြီးတော့နတ်မဆန်လေတက်ဟိုကထပ်ပြီးမျက်ရှိမပြတ်ပေါ့စောင့်ကြည့်ရမှာနတ်မဆန်လေတက်ကိုဟိုလင်းစီပေးဖို့တဲ့လမ်းကြောင်းကဒီတလမ်းပဲရှိတယ်ဘာဘယ်ဟာမှဟိုဒီလင်းစီတော့မရဘူးဆိုရင်အဲ့နတ်မဆန်လေခွေဘာမှမလုပ်လို့မရအောင်ဒီအိကြားပြတ်တိုက်ခိုက်ဖို့ကလည်းလွယ်လွယ်လေးရဲ့ခုနကတော့တာစီကားနေပြီးမှခုနကတော့ဖះငါးစုတို့ဘာတို့ကနေပြီးတော့ကိုတို့တက်သွားလို့ရှင်တောင်ကြီးလမ်းပေါ့တောင်ပေါ်ကနေပြီးတော့ခုနကတော့ဟိုဖြစ်ရင်ဒီလင်းစီပေါ့နော်လုံးဝမရောက်နိုင်ဘူးမရောက်နိုင်ရင်လို့ရှင်နတ်မဆန်လေတက်က FTC နတ်မဆန်လေတက်မှာထားတာဆိုတော့ FTC 2000G ရဲ့ကိုတို့ဟိုပေါ့ A5 ဘုံကျဲလေးရဲ့နောက်တစ်ခုက MI2 ရဲ့ PT6 ရဲ့ဟာသုံးလေးမျိုးလောက်ပဲထားနိုင်တာပေါ့နော်ဒါပေမဲ့စိတ်ကြိုက်သူတို့တက်မပြတ်နိုင်ပါဘူးဟိုဂျမန်ရန်ခါတော့သူတက်ပြီးပြတ်တာတွေလည်းတွေ့တယ်ပေါ့ဟုတ်ကဲ့ပါအခုကျွန်တော်တို့ပြောတာဆိုရင်ဒါ
တက်တွင်းကရတဲ့သတင်းပေါ့နော်မိဂီလာကနေပြီးတော့ဒါရိတ်ခါထောက်ဖို့ဂျင်းနေထွက်သွားတယ်ဒါမနေ့6နာရီလေဩဂတ်စ်လ6ရက်နေ့မနေ့6နာရီလောက်မှာနောက်တစ်ခုကဒါနမ်ဆန်လီတက်ဆိုရင်လဲဒါလင်းစီသွားတဲ့လမ်းတလမ်းပဲရှိဆရာဆိုတော့ပြောဘယ်လမ်းဒီလိုနမ်ဆန်တောင်ကြီးလမ်းနမ်ဆန်တောင်ကြီးလမ်းပေါ့နော်အလန်းတွေကိုအုပ်ချုပ်ထောက်ပံ့မှုကတကယ်တော့အရန်အရေးကြီးတယ်ပေါ့နော်ဒါတွေကိုဖြတ်တောက်နိုင်မယ်ဆိုရင်ကျွန်တော်အောင်မြင်မှုကအသာလေးရနိုင်တယ်ပေါ့နော်အဲဘာကြောင့်လဲဆိုတော့ကျွန်တော်ရှေ့မှာလဲတာရကတွေရှိတယ်ပေါ့နော်အဲ့တော့အုပ်ချုပ်ထောက်ပံ့မှုကိုပြည်သူတွေနေနဲ့အမြဲပြတ်စောင့်ကြည့်ပါကျွန်တော်လည်းအနှင်းသင့်တဲ့လို့တင်ပြပေးမယ်ပေါ့နော်အဲနောက်ဆုံးတစ်ခုကဒါဝမ်းသာစရာသတင်းလေးနဲ့ပဲပိတ်လိုက်မယ်ပေါ့နော်အခုလက်ရှိဒါကြောက်မွဲကို TNL ကတင်ပြီးသွားပြီဆိုပြီးတော့ဒါမြန်မာနောင်းရွှေဖီမီအစရှိရဲဒါသတင်းမီဒီယာတွေရဲ့ဒါသတင်းရင်းမြစ်တွေကလည်းသိရတယ်ပေါ့နော်ဆရာဒါကတော့ဝမ်းသာစရာသတင်းကောင်းပေါ့နော်နောက်လည်းဒီတဲ့သတင်းကောင်းလေးထက်လာအောင်ပါဟုတ်နော်အဲ့ပေါ့အဲ့ပေါ့အဲ့ပေါ့ဟိုဒီရက်ထဲမှာဆိုလို့ရှိရင်ဒါကျွန်တော်တို့ပြန်တွက်ကြည့်မယ်ဆိုရင်ရက်ပေါင်း40အတွင်းမှာဒါချမ်းမြောက်မှာဆိုရင်နောင်ရှိုးမိုးကုတ်ဒါလက်ရှိကြောင်မဲပြီးလို့ရှိရင်ဒါလာရှိုးပေါ့နော်ဒီလိုဟာတွေကိုတော်လိုင်းအင်အားစုတွေကတင်ပိုင်နိုင်ခဲ့တယ်ရက်ပေါင်း40အတွင်းကိုဒီလိုမျိုးလေးမျိုးတင်းနိုင်တယ်ဆိုတာလွယ်နေတဲ့စကီတော့မဟုတ်ဘူးတော့ဆရာဟိုအဲ့ဒါအဲ့ဒီကနောက်ွယ်မှာဒါအုပ်ချုပ်ထောက်ပံ့မှုကလည်းစကားဆိုင်အုပ်ချုပ်ထောက်ပံ့မှုကိုဖျက်တောက်နိုင်တာလည်းဒါအရေးပါတယ်ဆိုတာလေးကိုလည်းဒါသိစီလိုတယ်ပေါ့နော်အဲ့တော့အဆုံးသက်တိုက်ပွဲမှာပြည်သူတွေအနေနဲ့အခုတက်ပို့ပြီးတော့ပူပေါင်းပါဝင်လိုက်ရတော့ဒါလုံးဝမအားလာတော့အမြင့်ပြတ်သွားနိုင်တယ်ပေါ့နော်ဆရာဟုတ်ကဲ့ဟုတ်ကဲ့ပါအခုပြောပြသွားတော့ဒါကျွန်တော်နဲ့ဆရာနေဝင်းအောင်ပေါ့နော်အဲလက်ရှိဒီစစ်ကောင်စီရဲ့နိုင်ငံတကာပေါ်မိကိုအားကိုးနေတဲ့ဒါပြပအားကိုးလုပ်ရက်တွေနဲ့အပါဝင်စကားဆရဲ့ဒါတက်တွင်းလှုပ်ရှားမှုတွေအကြောင်းနောက်ဆုံးစကားဆရဲ့လှုပ်ရှားမှုတွေအခြေအနေတွေကိုပါကျွန်တော်သိရသလောက်မျှဝေပေးခြင်းပဲဖြစ်ပါတယ်နောက်ထပ်လဲဒါအလင်းတင်လို့တင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှကြည့်ရှုပေးကြပါဦးခင်ဗျာ